COVID-19ပြန်နှံ့မှုစစ်မြေနဲ့ပတ်သက်ပြီးတရုတ်နဲ့အနောက်နိုင်ငံတွေကြားအခြေအတင်ဖြစ်နေကြမစ္စူရီပြည်နယ်ကတရုတ်အစိုးရနဲ့တရုတ်အာဏာရကွန်မြူနဲ့ပါတီကိုတရားစွဲထားပါတယ်။COVID-19ပြန်နှံ့မှုစစ်မြေနဲ့ပတ်သက်ပြီးတရုတ်နဲ့အနောက်နိုင်ငံတွေကြားအခြေအတင်ဖြစ်နေကြမစ္စူရီပြည်နယ်ကတရုတ်ကိုတရားစွဲလိုက်တဲ့ပထမဆုံးအမေရိကန်ပြည်နယ်ဖြစ်လာတာပါ။ တရုတ်အစိုးရဟာကိုဗစ်-19အနေနဲ့ကူးစက်တတ်တဲ့သဘောတဘာဝနဲ့ပတ်သက်ပြီးကမ္ဘာနိုင်ငံတွေကိုလိမ့်ခဲ့တယ်။သတင်းပေးမှုတွေကိုနှုတ်ပိတ်တဲ့ယောဂပြတ်မှုရပ်အောင်လှုံ့ဆော်မှုတွေအားနည်းခဲ့တယ်။တရုတ်ဟာ၎င်းရဲ့လုံရက်အတွက်တာဝန်ယူရမယ်လို့မစ်ဆိုရီပြည်နယ်ရှင်းနေကြော်အရစ်စမစ်ကပြောပါတယ်။ဒါပေမဲ့အမေရိကန်ဥပဒေအရပြပအစိုးရတွေကိုဥပဒေကြောင့်အရာအရေးယူခွင့်တားမြစ်ထ
ဒီနေ့ကတော့ဒီကနေ့ထောက်ခရောက်တာစီပွားရေးအထင်းအရာတွေအတွက်တရုတ်စီကနေ့နာကြီးတောင်းထားပြီးဝူဟန်မှာဗိုင်းရပ်စ်စပြန့်စင်ကထွက်လာတဲ့သတင်းတွေကိုတရုတ်စိုးရကဖုံးပြခဲ့တာသတင်းပေးတွေကိုဖန်တာလူလူချင်းကိုယ်ရဲ့အထောက်အထားမရှိဘူးလို့တရုတ်ဘက်ကကနအူးပြောခဲ့တာစာတာတွေကိုထောက်ပြခဲ့ပါတယ်လက်ရှိအမေရိကန်မှာကိုဗစ်-19 ဖြစ်ပွားသူပေါင်း၈သိန်းကျော်သေဆုံးသူက၄သိန်းခွဲကျော်ရှိနေပ